မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကွန်ပျူတာမှာကီးဘုတ်ကစာရိုက်တဲ့အခါမှာသူ့အလိုလိုအသံတွေထွက်နေလို့ဆိုရင်တော့ကျွန်တော်အခုသင်ပြပေးမယ့်စက်တန်လေးတွေကိုလိုက်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့တခါတလေမှာကိုကအခုမှကွန်ပျူတာကိုစပြီးတော့မှအသုံးပြုတယ်ကွန်ပျူတာဝင်းဒိုးပိုင်းတွေကိုတိတ်ပြီးတော့နားမလည်နေသေးဘူးစက်တန်ပိုင်းတွေကိုတိတ်ပြီးတော့မှနားမလည်နေသေးတဲ့အတွက်စက်တင်တစ်ခုခုကိုမှားပြီးတော့မှပြန်လိုက်မိတဲ့အခါမျိုးလွဲပြီးတော့မှနှိပ်လိုက်မိတဲ့အခါမျိုးမှာကိုပုံမှန်အသုံးပြုနေချာအတိုင်းမဟုတ်တော့ဘဲနဲ့အခြားပုံစံကြီးတွေပြောင်းသွားတဲ့အခါမျိုးမှာကိုကိုယ်တိုင်ပြန်လဲဖြေရှင်းဖို့အတွက်တော်တော်လေးကျွန်တော်တို့အခက်အခဲဖြစ်တာကိုတွေ့ရပါတယ်။ဒီရဲ့သင်ခန်းစာလေးမှာတော့စက်တင်ကိုလွဲပြီးတော့မှပြန်လိုက်မိတဲ့အတွက်ကွန်ပျူတာကီးဘုတ်ကစာရိုက်တဲ့အခါမှာသူ့လိုလိုအသံတွေထွက်နေတဲ့ error ကိုဖြေရှင်းပြပေးမှာဖြစ်ပါတယ်။ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက်ကျွန်တော်ဒီမှာကီးဘုတ်ကိုနမူနာအသံလေးတွေထွက်နေတာကိုကျွန်တော်ဒီမှာဗီဒီယိုလေးရိုက်ထားပါတယ်ဒါလေးကိုတစ်ချက်လောက်ဖွင့်ပြပေးပါမယ်အခုကျွန်တော်တို့ဒီမှာကီးဘုတ်မှာဘဲခလုတ်ကိုပဲနှိပ်နှိပ်အထူးသဖြင့်ကျွန်တော်တို့ကတ်လော့ကီးတွေတို့နံပါတ်လော့တွေတို့စကရူးလော့တွေဘယ်လိုပေါ့နော်ဒီလိုမျိုးကျွန်တော်တို့ကခလုတ်တွေကိုကျွန်တော်တို့နှိပ်လိုက်မိတဲ့အခါမျိုးမှာအသံတွေကသူ့လိုလိုကျွန်တော်တို့တတီတီနဲ့ကျွန်တော်တို့ထွက်နေတယ်အခြားစလုံးတွေကိုလည်းကျွန်တော်တို့ဘာတွေပဲသွားပြီးတော့မှရိုက်နေရိုက်နေစလုံးလေးတွေကတတီတီနဲ့ကျွန်တော်တို့ကီးဘုတ်ကနေပြီးတော့အသံတွေလိုက်ပြီးတော့မြည်နေတာတွေ့ရပါတယ်အခုလိုမျိုးကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာလေးမှာကီးဘုတ်ကစာရိုက်တဲ့အခါတိုင်းမှာအသံလေးတွေမြည်နေလို့ဆိုရင်တော့ကျွန်တော်တို့ချိန်ပေးရမယ့်စက်တင်လေးပြင်ပေးရမယ့်စက်တင်လေးကကျွန်တော်တို့အရန်ကိုလွယ်ကူပါတယ်ကျွန်တော်တို့ဒီရဲ့ search bar ကနေပြီးတော့မှ setting ဆိုပြီးတော့မှရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ setting ဆိုတဲ့ထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်အခုလိုမျိုးဝင်လိုက်တဲ့တပြိုင်တည်းကိုယ့်ရဲ့ computer မှာရှိတဲ့ setting တွေရှိတဲ့အခန်းထဲကိုကျွန်တော်တို့ရောက်ရှိသွားမှာဖြစ်ပါတယ်ဒီရဲ့နေရာလေးကိုကျွန်တော်တို့ကအလွယ်တကူ keyboard shortcut နဲ့အသုံးပြုပြီးတော့ဝင်ကျင်နေဆိုရင်တော့ keyboard ကနေပြီးတော့ window logo နဲ့အိုင်နဲ့ကိုတွဲနှိပ်ပြီးတော့မှကျွန်တော်တို့အလွယ်တကူကွန်ပျူတာရဲ့ setting တွေရှိတဲ့အခန်းထဲကိုကျွန်တော်တို့ဝင်လိုက်လို့ရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီရဲ့သင်ခန်းစာလေးမှာကကွန်ပျူတာမှာ keyboard ကအသံတွေထွက်နေတာကိုအသံမထွက်အောင်ပြန်လည်ပြီးတော့ပိတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာရှိနေတဲ့ ease of access ဆိုတဲ့နေရာလေးတဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီဘက်ဘေးလေးမှာကျွန်တော်တို့ screw bar နဲ့ပြီးတော့အောက်ကိုအနှဲငယ်ဆွဲမယ်ပြီးရင်တော့ကျွန်တော်တို့ဒီထက်မှာ keyboard ဆိုတဲ့နေရာလေးတဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်ပေးရမှာဖြစ်ပါတယ်ဝင်လိုက်ရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ဘာသွားပြီးတော့တွေ့ရလဲဆိုတော့ shoot to key ဆိုတဲ့နေရာလေးကျွန်တော်တို့တွေ့ရပါတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့ဒီမှာသူရေးထားတာလေးတွေကျွန်တော်တို့ဖတ်ကြည့်လို့လည်းရပါတယ် play sound ပေါ့နော်ကျွန်တော်တို့ဒီမှာ cut lock တွေ number lock တွေ screw lock တွေမှာကျွန်တော်တို့အသံတွေမြည်နေမယ်ဆိုတဲ့ပုံစံမျိုးလေးတွေစာလေးတွေကျွန်တော်တို့ရေးပေးထားတာလေးတွေ့ပါတယ်ဒီတော့ဒီရဲ့ setting လေးမှာကျွန်တော်တို့ဖွင့်ပေးထားတဲ့အတွက် keyboard ကနေပြီးတော့အသံတွေမြည်နေတာမျိုးတွေကျွန်တော်တို့ကြုံတွေ့နေရတာဖြစ်ပါတယ်ဒါကိုကိုယ်ကပြန်လည်ပြီးတော့မှပိတ်ဖို့ရာအတွက်ဆိုရင်ဒီရဲ့နေရာလေးကိုကျွန်တော်တို့ကon ဖြစ်နေတာလေးကို off ပေးခဲ့ရမှာဖြစ်ပါတယ်ပြီးရင်တော့ဒီရဲ့အောက်လေးမှာရှိနေတဲ့ use filter key ဆိုတဲ့နေရာလေးမှာလည်း on ဖြစ်နေတာလေးကို off ပေးခဲ့ရမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီရဲ့ setting လေးတွေကိုမပိတ်ခင်မှာတေချာအောင်ကျွန်တော်တို့ဒီမှာတစ်ချက်လောက် Microsoft Word ထဲမှာစာလေးတွေနမူနာအနေနဲ့သွားပြီးတော့ရိုက်ကြည့်လိုက်ပါမယ်ဘယ်လိုမျိုးကျွန်တော်တို့အသံတွေထွက်နေလဲဆိုတာလေးကိုကျွန်တော်တို့သိရအောင်လို့ပါဒီတော့ကျွန်တော်တို့ဒီမှာ Microsoft Word software လေးဖွင့်မယ် plan document ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်စာလုံးဖောင့် size ကို20လောက်ထားပြီးတော့မှဒီမှာကျွန်တော်စာလေးတွေရိုက်ကြည့်လိုက်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ကိုရိုက်လိုက်တဲ့စာလေးတွေကရိုက်လိုက်တဲ့အခါတိုင်းမှာ keyboard ကနေပြီးတော့ကျွန်တော်တို့အသံလေးတွေကျွန်တော်တို့မြည်နေတာကိုကြားရပါလိမ့်မယ်အခုလက်ရှိတော့ကျွန်တော်ကဒီမှာ screen record ဖမ်းနေတယ်ပြီးရင်ကျွန်တော်ဒီမှာနှစ်ချက်တက်ထားတဲ့အတွက်ဒီမှာတော့ကျွန်တော်တို့အသံလေးတွေကြားရမှာမဟုတ်ဘူးပေါ့နော်တကယ်တကယ်ကိုကိုယ်တိုင်ကိုယ့်ရဲ့ computer လေးမှာ keyboard ကအသံတွေလိုက်ပြီးတော့မှရိုက်လိုက်တဲ့အခါတိုင်းမှာမြည်နေတယ်ဆိုရင်တော့ကျွန်တော်အစောကပြောခဲ့တဲ့ setting လေးတွေကိုသွားပြီးတော့မှပိတ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ cut lock တွေဖွင့်တဲ့အခါတိုင်းပိတ်တဲ့အခါတိုင်းမှာလည်းစာလုံးတွေကအသံတွေထွက်နေတယ်ပြီးရင်ကျွန်တော်တို့စာတွေရေးပြီးသွားလို့ဖြတ်တဲ့အခါတိုင်းမှာဆိုရင်သူကဒီမှာပုံမှန်အတိုင်းဆိုရင် bus pay ကိုကျွန်တော်တို့အကြာကြီးနှိပ်ထားလိုက်တယ်ဆိုရင်သူ့လိုလိုစလုံးတွေကတခါတည်းတန်းပြီးတော့မှပြတ်သွားမှာဒီမှာဆိုရင်ကျွန်တော်တို့ကစလုံးတွေကိုတစ်ချက်ချင်းတစ်လုံးချင်းပဲကျွန်တော်တို့နှိပ်ပြီးတော့မှဖြတ်လို့ရတယ်ပုံမှန်အတိုင်းကျွန်တော်တို့အကုန်လုံးကိုသွားပြီးတော့မှဖြတ်လို့မရဘူးဒါကဘာကြောင့်လဲဆိုရင်တော့ကျွန်တော်တို့ setting တွေကိုလွှဲပြီးတော့မှပြင်ထားခဲ့မိတဲ့အတွက်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အစောက setting လေးတွေကိုသွားပြီးတော့မှပိတ်လိုက်ပါမယ် window နဲ့ eye နဲ့ကိုနှိပ်တယ်ကွန်ပျူတာမှာရှိနေတဲ့ setting တွေရှိတဲ့အခန်းထဲကိုဝင်လိုက်ပါတယ်။ပြီးရင်တော့ ease of access ဆိုတဲ့ထဲကိုဝင်ပါမယ်။ဒီရဲ့ဘက်လေးမှာကျွန်တော်တို့ screw bar နဲ့အောက်ကိုအနှဲငယ်ဆွဲပြီးတော့ keyboard ဆိုတဲ့ထဲကိုဝင်လိုက်ပါမယ်။
ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ပွင့်နေတဲ့ U2K key ဆိုတဲ့နေရာလေးကိုကျွန်တော်တို့ပိတ်ပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ U filter key ဆိုတဲ့နေရာလေးကိုကျွန်တော်တို့ပိတ်ပေးလိုက်မှာဖြစ်ပါတယ်ဒါလေးတွေပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာစာတွေကျွန်တော်တို့ပြန်ပြီးတော့မှရေးကြည့်လိုက်မယ်ပြန်တော့ကျွန်တော်တို့ bus pay ကိုအကြာကြီးနှိပ်ပြီးတော့မှစလုံးတွေကိုဖြတ်လိုက်တဲ့အချိန်မှာဆိုရင်လည်းအားလုံးကျွန်တော်တို့အကုန်လုံးတန်းပြီးတော့မှပြတ်သွားတာမျိုးတွေကျွန်တော်တို့တွေ့ရပါလိမ့်မယ်ပုံမှန်အတိုင်းအစောနာ setting လေးတွေကိုကျွန်တော်တို့ဖွင့်ထားခဲ့တယ်ဆိုရင်တော့ bus pay ကလည်းကျွန်တော်တို့တစ်ချက်ချင်းပဲနှိပ်ပြီးတော့ဖြတ်လို့ရမယ်ပြီးရင်စာရိုက်တဲ့အခါတိုင်းမှာလည်းအတန်လေးတွေမြည်နေတာတွေ့ရပါလိမ့်မယ်အခုဒီရက်သင်ခန်းစာလေးကတော့ကျွန်တော်ကိုသင်တန်းသားလေးတယောက်လာပြီးတော့မှမေးထားတာလေးတွေရှိတဲ့အတွက်အားလုံးလည်းသိချင်နေလောက်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်သင်ခန်းစာ tutorial လေးလုပ်ပြီးတော့မှမျှဝေပေးလိုက်တာဖြစ်ပါတယ်သူ့ရဲ့ကွန်ပျူတာလေးမှာဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့အသံတွေထွက်နေတယ်ပေါ့နော်တတီတီနဲ့စာရိုက်တဲ့အခါတိုင်းမှာထွက်နေတယ်ဘယ်ဟာကိုလွှဲပြီးတော့မှနှိပ်ထားမိမှန်းလည်းမသိဘူးပေါ့နော်ပြန်လဲဖြည့်ရှင်းသည်မသိတဲ့အတွက်ကျွန်တော်ကိုမေးထားတာလေးဖြစ်ပါတယ်ဒီရက်သင်ခန်းစာလေးကိုကိုကိုတိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုတိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်ဒီရက်ကျွန်တော်တို့ 2K key ဆိုတဲ့ sound လေးရတော့ပုံမှန်အတိုင်းကျွန်တော်တို့စာရိုက်တဲ့အခါမှာ keyboard ကနေပြီးတော့အသံလေးတွေမြည်နေတာမကြိုက်ဘူးဆိုရင်တော့ပိတ်ထားလို့ရတယ်ပေါ့နော်တကယ်လို့ကိုကစာရိုက်တဲ့အခါမှာအသံလေးတွေထွက်နေတာလေးတွေကိုကသဘောကျတယ်ဆိုရင်တော့အဲ့ဒီ 2K key ဆိုတာလေးကိုကျွန်တော်တို့ဖွင့်ပြီးတော့လည်းအသုံးပြုလို့ရပါတယ်ဖွင့်ပိတ်လုပ်တဲ့နီလာလေးရတော့အစောနာနေရာလေးကနေပြီးတော့ပဲအဖွင့်ပိတ်လုပ်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်သူကတော့ဘာ error မှတော့မရှိဘူးပေါ့နော်ဒီကအသံလေးထွက်နေတာနဲ့အသံမထွက်တာတကူပဲကျွန်တော်တို့ခြားနာချက်လေးရှိတာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရက်သင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ